Yeah, thank you. Thank you for the introduction and welcome everybody. I will give the talk in English, but we have May here also with us, who will translate what I'm saying in Burmese. So after every slide, there will be a translation. So welcome everyone. Today I'd like to share with you more on the developments of Batik in the 19th century. I will share more on imitations from Europe and other influence from abroad. But let me first introduce myself. I'm Sabine Bolk. I'm a Dutch artist and Batik researcher, and I have been exploring Batik for the last 14 years. On my blog, The Journey to Batik, I write about my discoveries, journeys, and research. And in 2019, I started my research project researching batiks kept in Dutch collections and museums and archives. And on the photo here, you see me in October 2019. On 2 October, Hari Batik, Batik Day is celebrated in Indonesia. I will give the floor to May. ဟုတ်ဒီနေ့ပေါ့နော်ဝက်ပိုင်းနာမှာဆိုလို့ရှိရင်အမ translate လုပ်ပေးတော့မှာပေါ့နော်အမ translate လုပ်တာတကယ်လို့ပေါ့နော်လိုအပ်ချက်တွေရှိလို့ရှိရင်လည်းနားလည်ပေးဖို့မျှော်လင့်ပါတယ်လို့ဟုတ်အခုကတော့Sabineကသူမိတ်ဆက်ပေးသွားပေါ့နော်သူကအခုဒီပါတိတ်တင်နဲ့ပတ်သက်ပြီးတော့သူအဲ့လိုမျိုး research လုပ်တယ် discovery လုပ်တာလည်းသူက14နှစ်လောက်ရှိလာပြီပေါ့နော်ပြီးတော့သူက2019မှာဆိုလို့ရှိရင်သူ့ရဲ့ပါတိတ် collection နဲ့ပတ်သက်ပြီးတော့သူ research project ကိုသူစခဲ့တယ်ပေါ့နော်အဲ့ဒါကပါတိတ်တွေဘယ်မှာထားတဲ့ဘယ်ရဟာတွေလဲဆိုလို့ရှိရင် Dutch Museum နဲ့ archive တွေပေါ့နော်အဲ့ဒီဟာတွေကိုပေါ့သူအခု research လုပ်နေတာအခုဆို4နှစ်လောက်ရှိပြီပေါ့နော်2019ထဲကဆိုတော့4နှစ်5နှစ်လောက်ရှိပြီပေါ့နော်ဟုတ် Yes. When I say I'm a Batik researcher, most people think I do this all day, being in museum depots and looking at beautiful batiks. And of course, it is part of my work. May. Yes အခုဆိုလို့ရှိရင်ပေါ့နော်ဒီ Batik researcher တယောက်အနေနဲ့ဆိုလို့ရှိရင်ဒါသူ့ရဲ့ဓာတ်ပုံလေးတွေကိုပြန်ပြီးတော့ဝေမျှထားတာပေါ့နော်သူကအဲ့လိုမျိုးBatik museum တွေရဲ့ဘာတွေထဲမှာဒီ Batik ဒီပေါ့အစင်အနေနဲ့ပေါ့နော်သူတစ်နေ့လုံးအလုပ်လုပ်တယ်ပေါ့နော်အဲ့လိုအလုပ်လုပ်တဲ့ပုံလေးတွေကိုသူပြန်ပြီးတော့ထည့်ထားခြင်းဖြစ်ပါတယ်ဟုတ် Yes But in reality, it looks more like this, going through many written documents and reading books. I work a lot with handwritten material kept in Dutch archives and museums. There's much information on Indonesia kept here, but most is not digital or translated yet. I hope through my work I can make it more accessible and easier available for people who are also interested in this history. ခုနပြောရဲဟာဆိုလို့ရှိရင်ပေါ့နော် तू ကအဲ့လိုမျိုးပါတိတ်အစင်နေနဲ့အဲ့လိုမျိုး तू အလုပ်လုပ်ရတဲ့အခါလဲရှိရပေါ့နော်ဒါပေမဲ့အဲ့လိုပဲလုပ်ရမယ်လို့ထင်နေရဆိုလို့ရှိရင်တော့မဟုတ်ပါဘူးတဲ့ဒီလိုမျိုးပေါ့နော် research လုပ်တယ်ဆိုလို့ရှိရင်လုံးဝမပါမဖြစ်ဒီလို documents တွေဖတ်တယ်စာအုပ်တွေဖတ်တယ်အဲ့လိုဟာမျိုးတွေလဲ तू ကလုပ်ရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ Dutch archive နဲ့ museum တွေမှာထားတဲ့အဲ့လိုပစ္စည်းတွေဒါမှမဟုတ်လို့ရှိရင်လဲ तू က research လုပ်မယ်ဆိုလို့ရှိရင်အများသောအကြောင်းအရာတော်တော်များများ तू က written ပေါ့နော်အဲ့လိုစာနဲ့ရေးထားဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုး तू ပေါ့နော်စာဖတ်ရတွေအများကြီးလုပ်ရတယ်ပေါ့နော်ပြီးတော့သူတို့တွေကအဲ့လိုမျိုး translate လုပ်ထားမျိုးလည်းမရှိဘူးပြီးတော့အမားတို့အခုခေတ်မှာ Google ကနေရှာတယ်လို့မျိုး digital အဲ့လိုလွယ်လွယ်ကူကူနဲ့ရှာလို့ရတဲ့ဟာတွေလည်းမဟုတ်တော့ဒီ history နဲ့ပတ်သက်ပြီးတော့လူတွေကပေါ့နော်စိတ်ဝင်စားလို့ရှိရင် तू ကပို့ပြီးတော့ပေါ့နော် knowledge လည်းပို့ပြီးတော့ share နိုင်အောင်လို့ဆိုပြီးတော့ तू ပေါ့နော်ဒီလိုအဲ့လိုမျိုးလေ့လာဖို့မလွယ်ကူတဲ့အကြောင်းအရာတွေလည်း तू အဲ့လိုမျိုးလိုက်ပြီးတော့စာအုပ်တွေဖတ်ပြီးတော့ research လုပ်ရပါတယ်တဲ့ဟုတ် Yes Let me first share a little bit more about how batik is made in Indonesia. Here you see me with Ibu Ramini. She's a batik maker from Java, and we're showing one of her latest design. I also have it hanging here in the back. And I will first say batik is a resist dye technique. In batik, the resist used is wax. This could be a combination of beeswax, paraffin, or tree resin. And on Java in Indonesia, batik's made with a chanting. This is a copper wax pan. And with this chanting, this wax pan, the motif is drawn on the textile
usually cotton, with the hot wax. May. Can you show the first slide again? Yes, of course. ဒီမှာဆိုလို့ရှိရင်ပေါ့နော်သူကဟိုဒီ Java မှာပေါ့ Indonesia Java မှာနေရဲ့ဒီ Batik ပေါ့နော် Batik ပြုလုပ်တဲ့လူတရားပေါ့နော်အဲ့လိုသူနဲ့တွဲရိုက်ခဲ့ရတဲ့ပုံဖြစ်ပါတယ် and then the next slide is အမှားဆိုလို့ရှိရင်သူကပြောတာပေါ့နော်ဒီ Batik ဆိုတာမျိုးอ่ะပေါ့နော်ဟိုအမဟိုလိုနားလေတော့ရှင်းပြလိုက်မယ်သူက resist dyeing technique ပေါ့နော် resist dyeing technique ဆိုတာကသူကအဲ့လိုလိုတဲ့နေရာလေးမှာပဲသူကဆေးဆိုးတဲ့ဆေးဆိုးပြီးတော့ကျန်တဲ့နေရာတွေမှာဆိုလို့ရှိရင်သူကဆေးကိုမပြတ်အောင်အဲ့လိုမျိုးခြီပြီးတော့အုပ်ပြီးတော့လုပ်ထားတဲ့ဆေးဆိုးနည်းပေါ့နော်အဲ့ဒီဥစ္စာလေးနဲ့ပတ်သက်ပြီးတော့တကယ်လို့ detail explanation လိုချင်တော့အမထပ်ပြီးတော့ဟိုဗာလဲဒီ webinar question and answer မှာအမပြန်မေးပေးမယ်ပေါ့နော်အဲ့ဒီလိုမျိုးသုံးတဲ့ technique နဲ့သုံးတယ်ပေါ့နော်ပြီးတော့အဲ့ဒီသုံးတဲ့ဟာဆိုလို့ရှိရင်အမတို့များသောအားဖြင့်ပြားဖြောင်းပေါ့နော်ပြားဖြောင်းနဲ့သုံးတယ်အမတို့က dye လုပ်တယ်ဆိုလို့ရှိရင်စိုးတယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒီဥစ္စာ combination of ဘာလဲဆိုလို့ရှိရင်အဲ့လိုမျိုးပြားဖျောင်းပြီးလို့ရှိရင်အမတို့အဲ့ဒီရေနံစီနဲ့လှုပ်ထားရဲပေါ့နော်အဲ့လိုဖျောင်းလို့ပြီးလို့ရှိရင် tree ပေါ့နော်တစ်ပင်ကလှုပ်လို့ရတဲ့ tree resin နေနဲ့အဲ့လိုမျိုးလှုပ်ထားတာပဲဖြစ်ပါတယ်တဲ့အဲ့လိုမျိုးဒီမှာဆိုလို့ရှိရင်လည်းဟိုများသောအားဖြင့်သုံးတဲ့ဟာဆိုလို့ရှိရင်လည်းဒီလို canting ပေါ့နော်ဘယ်လိုပြောရ canting ဆိုတာကြတော့ तू ကအဲ့လို tissue တို့အဲ့ဖျောင်းစီပူပူကိုဆေးထည့်ပြီးတော့ပိတ်စပေါ်မှာအဲ့လိုမျိုးရေးဆွဲနိုင်အောင်လို့သူတို့လုပ်ထားရဲပေါ့နော်ကြေးနီတန်းပေါ့နော်ပြောရရင်အဲ့ copper band လေးပေါ့နော်ကြေးနီတန်းလေးနဲ့သူတို့တွေကအဲ့လိုမျိုးရေးဆွဲကြရဲပေါ့နော်ဒီမှာဆိုလို့ရှိရင်လည်းပုံမှာပြထားတဲ့အတိုင်းဆိုလို့ရှိရင်လည်းညီမလေးတို့မောင်လေးတို့မြင်မှာပါပေါ့နော်အဲ့လိုမျိုးသူတို့တွေကရေးဆွဲကြရဲရေးဆွဲပြီးတော့သူတို့တွေကအဲ့လိုမျိုးအစင်လေးတွေကိုလုပ်ကြရဲပေါ့နော် yes The parts of the textiles that are covered where the wax is applied, the fabric will not be dyed. The parts that are uncovered will get a color in the dye bath. May? Okay. ဒီမှာဆိုလို့ရှိရင်ဒီမှာ fabric ကပေါ့နော်ဒီမှာဆိုလို့ရှိရင်ဒီအသားကိုဆိုလို့ရှိရင် तू ကဟိုပါလဲ dye လောက်ထားရဲဆိုတာကို तू ကexample ပြတာပေါ့နော်အဲ့မှာဆိုလို့ရှိရင်အမဒီအပိုင်းတွေကကြတော့အမဘယ်လိုပြောရမလဲဆိုတော့အမတချို့အပိုင်းတွေကပေါ့နော်သူတို့အဲ့လိုခုနက तू ပြောရဲပေါ့နော်ဒီ resist dye နဲ့ तू လောက်ထားတဲ့ဟာမျိုးလေးကိုပေါ့နော် तू ဒါ sample ပြတာပေါ့နော်ဟုတ် yes After the wax is applied, the cloth goes into a dyeing bath. In the past, batik was dyed with natural ingredients from plants, trees, and fruits. Nowadays, it's mostly synthetic or chemical dyes. And on the photo, you see on the left the dye recipes and the dyes in container, and on the right you see a cloth going through a dyeing bath. May. အမှားဆိုလို့ရှိရင်ကကြတော့အမားတို့ကပထမမှာအဲ့လိုမျိုးအယောင်ဆိုးဖို့ဆိုလို့ရှိရင်အရင်ဆုံးပြားဖျောင်းသုံးတယ်ပေါ့နော်ပြားဖျောင်းတုပ်လိုက်ပြီးလို့ရှိရင်သူတို့တွေကအဲ့အဝိစာပေါ့နော်အမားတို့အဝိစာကိုကြတော့သူတို့တွေကညာဘက်မှာဆိုလို့ရှိရင်မြင်ရတယ်ပေါ့နော်အဲ့လိုမျိုးဟိုဗာလဲအဲ့ထက်နေရဲလို့ပြောလာအဲ့လိုမျိုးဟာမျိုးတွေသူကထဲ့တယ်ပေါ့နော်အဲ့အရင်တော့ဆိုလို့ရှိရင်သူကအဲ့ ingredients တွေကကြလို့ရှိရင်ဒီမှာဘယ်ဘက်မှာဆိုလို့ရှိရင်အမားတို့က recipe ပေါ့နော်ဒါဘယ်လိုမျိုးတစ်စင်းနဲ့တစ်စင်းဆိုးရလဲဆိုပြီးတော့ recipe ပေါ့နော်ပြီးတော့အဲ့လိုဆိုးတဲ့အချိန်မှာဆိုလို့ရှိရင်လည်းအမားတို့ကတဘာဝ ingredients တွေပေါ့နော်သုံးတယ်ပေါ့နော်အပင်တွေကနေအဲ့လိုမျိုး trees တွေဒါမှမဟုတ်လဲတစ်တီးတွေကနေပြီးတော့ရတယ်ပေါ့နော် natural ingredients တွေနဲ့အမားတို့ကများသောအားဖြင့်ဆိုလို့ရှိရင်တော့ဒီ batik တွေကို dye လုပ်ကြရပေါ့နော်ဘယ်ဘက်ကကြတော့အမားကုထပြောခဲ့တယ်ဘယ်လို dye လုပ်ရတယ်ဆိုတဲ့ recipe တွေဖြစ်ပြီးတော့ညာဘက်ကကြတော့အမားတို့တွေကပေါ့နော်ဒီ dyeing bed လို့ခေါ်တဲ့အဲ့လိုမျိုးဒီအဝိစာကိုအမားတို့တွေကဒီထဲကိုနှစ်တဲ့ဟာပေါ့နော်အဲ့လိုမျိုး tent လို့ဟာမျိုးပေါ့နော်အဲ့လိုဟာမျိုးလေးကိုတွေ့ရမှာပါတဲ့ yes When the textile is dry after the coloring, the wax will be removed by boiling it out in hot water. You see it here on the photos. They do it above a fire in a metal container. May. အဲ့မှာဆိုလို့ရှိရင်ကြတော့အမားတို့ဘယ်ဘက်မှာဆိုလို့ရှိရင်ဒါ wax တွေကိုအမားတွေကပေါ့နော်ချွတ်ပစ်တယ်ပေါ့နော် wax တွေကိုချွတ်ပစ်လို့ရှိရင်ကြတော့ဒီလိုဘယ်ဘက်မှာအတိုင်းအဲ့လိုမျိုးချွတ်ပစ်ပြီးတော့ညာဘက်မှာဆိုလို့ရှိရင်လည်းအဲ့လိုမျိုးဘယ်လိုပြောရမလဲ boil ဖြစ်နေရဲပေါ့နော်အဲ့လိုမျိုးစူနေတဲ့ပေါ့စူနေတဲ့ရေနွေးဦးထဲမှာအမားတွေကထည့်ပြီးတော့ဒါမျိုးချွတ်တယ်ပေါ့နော်အယောင်ချွတ်တယ်အယောင်ချွတ်တယ်လို့ပြောလာအဲ့လိုမျိုးအမားတို့ dye လုပ်တယ်ပေါ့နော်အယောင်ဆိုးတယ်ပေါ့နော်ဟုတ် yes
Depending on how many colors, this whole process will be repeated. So after removal of the wax, new wax is applied, as you see here on the left photo, and the cloths get dyed again, and then the wax is removed. And on the right, you see the finished result after the process. အဲ့လိုမျိုးပေါ့နော်ခုနကပြောခဲ့တဲ့အတိုင်းအမားတို့တွေကအိပ်ပြားဖျားကိုဖယ်ဖို့အတွက်အမားတို့တွေကအဲ့လိုမျိုးရေဆေးလိုက်ရေနွေးပေါ့နော်ရေနွေးနဲ့အဲ့လိုမျိုးလုပ်လိုက်အဲ့လိုမျိုးထက်ခါလုပ်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့အမားတို့ညာဘက်မှာပြထားတဲ့လုံးဝ final product ပေါ့နော်အမားတို့ဆေးဆိုးပြီးသားဒီလိုမျိုးဟာဘယ်လိုပြောမလဲ fabric ကိုရမှာပေါ့နော်ဆေးဆိုးပြီးသားလုံးဝ final result ကိုရမှာဖြစ်ပါတယ်တဲ့ We will take a closer look at the history and development of batik in the 19th century. Here on the photo is the Bupati, the royal family of the city Kudus on Java, Indonesia. They are all dressed in traditional Sogan brown-colored batiks. The photo is, of course, in black and white, but we still know these types of batiks in the same colors from the cities like Solo and Yogyakarta in the middle of Java. While the batik motifs from these cities kept mostly the same throughout the last century, so they weren't changed. The batiks throughout Java, and especially on the north coast of Java, changed a lot. May. ဒီမှာဆိုလို့ရှိရင်အမားတို့ပေါ့နော်ဒီအခုအမားတို့ဆက်ပြီးတော့ပြောပြမယ့်အကြောင်းအရာကတော့ဒီ19ရာစုကစပြီးတော့ဒီပေါ့နော်ပါတိတ်ကဘယ်လိုမျိုးအကြောင်း history နဲ့သူ့ရဲ့တိုးတက်လာတဲ့ development အကြောင်းအမားတို့ရဆက်ပြီးတော့ပြောပြသွားမှာပေါ့နော်ဒီမှာဆိုလို့ရှိရင်ဓာတ်ပုံကကြတော့အမားတို့ဒီ Java ပေါ့နော် Indonesia Java ကျွန်းဆွယ်ကသူရဲ့ royal family တခုရဲ့ဓာတ်ပုံပဲဖြစ်ပါတယ်အမှဆိုလို့ရှိရင်အမားတို့တွေကဒီပေါ့နော်ဒီမှာတော့နည်းနည်း black and white လိုမျိုးနည်းနည်းဖြစ်နေရဲဆိုပေမဲ့သူ့ရဲ့ဝတ်ထားတဲ့ပါတိတ်အစင်လေးတွေကြည့်လို့ရှိရင်သူကညိုရောင်ပေါ့နော်ပါတိတ်အစင်လေးဝတ်ထားရပေါ့နော်အမှဆိုလို့ရှိရင်အမားတို့တွေကဒီပါတိတ်ဒီလိုဟာမျိုးလေးတွေဆိုလို့ရှိရင်အခုခေတ်မှာဆိုလို့ရှိရင်ပေါ့နော်ဒီ middle of Java ဖြစ်တဲ့ဒီ Java ကျွန်းဆွယ်လယ်ပိုင်းပေါ့နော်အမှ Solo တို့ပြီးတော့ယောဂယာကတာလာအဲ့လိုမျိုးသူကဒါကတော့မြို့နာမည်ပေါ့နော်အဲ့မြို့တွေမှာအခုချိန်ထိဒီလိုမျိုးပါတိတ်အစင်လေးတွေကိုတွေ့ရပါတယ်တဲ့ပြီးလို့ရှိရင်အမားတို့တွေကပြောလို့ရှိရင်အမြင်လွန်ခဲ့တဲ့ပေါ့နော်2 century လောက်တုန်းကဆိုလို့ရှိရင်အမားတို့ဒီမြို့တွေမှာဆိုလို့ရှိရင်ဒီလိုအစင်တွေကတုံးကြရဲဆိုပေမဲ့အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့နည်းနည်းပေါ့နော်ပြောင်းလဲလာတာမျိုးတွေလည်းရှိပါတယ်တဲ့ဟုတ်အစင်လေးတွေကလေဟုတ် yes Before we dive into the batik made in the 19th century, I first start with a map. The history of batik is very much a global history, so a worldwide phenomenon. So a map of what is where is a good start. So first I will share where I am at the moment in the Netherlands. Here is Java, where most of the batiks I will show come from. Here is Ghana. It's on the west coast of Africa. And here is where the Suez Canal opened in 1869, which made the route from and to Europe and Asia much faster. And here is England. And then here is Suriname, which was a former Dutch colony in South America, where, among other things, cotton was grown on plantations with forced labor. And as last, I put, of course, Myanmar on the map where I think most of you are tuning in from. I placed these dots on a map showing places in the world where the Dutch had a big influence. You see marked in black and gray places that were colonized by the Dutch or where the Dutch set up trading posts. As you can see, already as early as the 17th century, the Dutch had an impact on many places in the world, and with this history, we are still dealing today. May. အခုမှဆိုလို့ရှိရင်ကြတော့အမားတို့ခုနကကြတော့မြို့ဘယ်လိုပြောရမလဲဒီ Dutch ရဲ့ပေါ့နော် influence တွေရှိခဲ့မြို့တွေအကြောင်းလည်းသူပြောသွားရပေါ့နော်အခုကတော့သူကတော့ Netherlands မှာအခုကတော့ရှိနေရပေါ့နော် Netherlands ကနေပြီးတော့အမားတို့ဒီနားမှာရှိရဲအမားတို့ဒီခုနကတော့သူမြို့တွေပြောသွားဒီ England တို့ပြီးတော့ဒီဘက်မှာဆိုလို့ရှိရင်လည်းအမားတို့ဒီနာဂါနာတို့ဘာလို့ပေါ့နော်ဒီအမားတို့ရဲ့ဒီ map ကိုအရင်ပြောသွားရပေါ့နော် Dutch influence ရှိတဲ့နေရာပေါ့နော်ဒီမှာဆိုလို့ရှိရင်သူအယောင်ချယ်ပြထားတယ်အဲ့
ဒီအမဲအောင်ချဲပြထားရဆိုလို့ရှင်လေ Dutch influence အများကြီးရှိခဲ့တဲ့ colony အုပ်ချုပ်ခဲ့နေရတယ်ပေါ့နော်ပြီးတော့အမားတို့ဒီမှာမြန်မာနိုင်ငံမှာဆိုလို့ရှင်ရလဲဒါသူ map ထဲမှာထည့်ထားရဲဆိုတာသူနောက်ပိုင်းပေါ့နော်ရှင်းပြရဲအဲမှာလဲပါမယ်ပေါ့နော်သူရဲ့ influence တွေရောပြီးတော့အမားတို့နဲ့ဆိုင်တဲ့အကြောင်းအရာတွေပါမှာဆိုတော့သူကဒီပေါ့မြန်မာနိုင်ငံကိုလဲသူထည့်ပေးထားရဲပေါ့နော် yes The main reason the Dutch were on all these locations was trade. In the 17th century, the companies WIC and VOC were started up with a focus on making money for the Netherlands. In a map, you see the trading routes of the, in Dutch, Verenigde Oost-Indische Company, and in English, the Dutch East India Company. You see in a small map the route they had to follow before the Suez Canal opened. So the ships had to go around the African continent to go to Asia. Along the way, they would trade and stock up in West Africa and South Africa. The VOC traded a lot of textiles. You see several mentions in the lists, and especially Indian textiles were very popular and were brought by the VOC from India to Indonesia. May. အဲ့ဒါဆိုလို့ရှင်အခုကပေါ့နော်အမားတို့ဒီ location တွေပြထားရဲဆိုတာကဒီ Dutch တွေကကြောက်ပေါ့နော်ဒီအမားတို့အခုဒီ screen မှာမြင်နေရတဲ့ location တွေကသူ trade လုပ်တာပေါ့နော်ကုန်ရောင်းကုန်ဝယ်လုပ်တာပေါ့နော်အမှ 17th century 18ရာစုနှစ်လောက်ကဆိုလို့ရှင် WIC နဲ့ VOC ဆိုပြီးတော့သူတို့တွေကပေါ့နော်ဒီ Netherlands ကနေပြီးတော့သူတို့အဲ့လိုရောင်းဝယ်လုပ်ဖို့အတွက်သူတို့တွေတည်ထောင်ခဲ့တာမျိုးရှိရပေါ့နော်အမှ map မှာကြည့်မယ်ဆိုလို့ရှင်ဒီ VOC ဆိုတာကတော့အမားတို့ဒီဒီ English Dutch East India Company တခုဖြစ်တယ်ပေါ့နော်အမှားဆိုလို့ရှိရင်အမားတို့ကဒီ Asia ဘက်ကိုလည်းအမားတို့တွေက ships တွေပေါ့နော်ဒီဘယ်လိုပြောမလဲသင်္ဘောတွေနဲ့လည်းအမားတို့တွေကအဲ့ဒီခေတ်ကဆိုလို့ရှိရင်ပေါ့နော် trade လုပ်ကြတယ်အယောင်းဝယ်တွေလုပ်ကြတယ်အဲ့လိုမျိုးအယောင်းဝယ်လုပ်တဲ့လမ်းမှာဆိုလို့ရှိရင်လည်းအမားတို့ဒီပေါ့နော် West Africa နဲ့ South Africa တွေမှာဆိုလို့ရှိရင်လည်းသူတို့တွေကအဲ့လိုမျိုးလမ်းတစ်လျှောက်လည်းသူတို့တွေကအဲ့လိုအယောင်းဝယ်ပြုလုပ်ခဲ့ကြမျိုးတွေလည်းရှိရပေါ့နော်ပြီးတော့ VOC ကကြတော့ဒီလိုမျိုး textile ပေါ့နော်ဒီအတာခြိသားတွေအဲ့လိုမျိုး textile တွေကိုသူတို့များသောအားဖြင့်ကသူတို့တွေကအယောင်းဝယ်ပြုလုပ်ကြရပေါ့နော်အဲ့လိုအယောင်းဝယ်တွေကကြတော့အဲ့ခေတ်မှာဆိုလို့ရှိရင်လည်းအရန်ပေါ့နော်ခေတ်စားခဲ့ပြီးတော့သူကနေပြီးတော့အမှဘယ်လိုပြောမလဲအိန္ဒိယကနေပြီးတော့အင်ဒိုနီးရှားကိုပေါ့နော်သူတို့တွေကအဲ့ဒီအယောင်းဝယ်လုပ်ရင်းနဲ့သူတို့တွေရဲ့ပစ္စည်းတွေလည်းအဲ့လိုမျိုးပါလာတာမျိုးတွေလည်းရှိရပေါ့နော်ဟုတ် yes When the VOC was declared bankrupt at the end of the 18th century, there were less Indian textiles coming into Indonesia. We think this sparked a demand in batik, so there was more need to make batik. Indian motifs like found in patola textiles or Indian chins were copied using the batik technique. Here on the photo, you see an example of a batik with a patola motif from the 19th century. May. အဲ့လိုဆိုအခုကကြတော့ပေါ့နော်ဟိုအဲ့ VOC ကခုနအမပြောရဲပေါ့နော်ဒီcompany ကဆိုလို့ရှင် bankrupt ကိုသူကအဲ့ 80th century အပြီးနားလောက်မှာပေါ့နော်သူက bankrupt လုပ်ခဲ့ရပေါ့နော်အဲ့မှာဆိုလို့ရှင်ခုနအမပြောခဲ့တဲ့အတိုင်းပဲ VOC ကများသောအားဖြင့်အိန္ဒိယနေပြီးတော့အင်ဒိုနီးရှားကိုသူတို့တွေကအဲ့လို textile တွေတွင်းတယ်အဲ့ဒီအချိန်မှာသူတို့ bankrupt ဖြစ်သွားတော့အမ textile တွေတွင်းတာနည်းနည်းနည်းသွားတယ်ပေါ့နော်အဲ့တော့နည်းနည်းနည်းသွားတော့အမ demand ကလည်းဒီ batik အတွက် demand ကလည်းရှိနေပြီဆိုတဲ့အချိန်မှာကျတော့ဒီ demand ကိုလိုက်ဖို့အတွက်သူတို့တွေကပေါ့နော်ဒီ batik technique တွေကိုသူတို့ copy ကူးလာမျိုးတွေအဲ့လိုမျိုးအတုခိုးလာမျိုးတွေလည်းစပြီးတော့ရှိလာတယ်ပေါ့နော်အခုဒီ screen မှာမြင်နေရတဲ့ဟာကတော့အမတို့ဒီပေါ့နော် patola ဟိုဘယ်လိုပြောရမလဲအစင်လို့ပြောရမယ်ပေါ့နော်ဒီအစင်လေးပေါ့နော် batik အစင်လေးရဲ့ example ဖြစ်ပါတယ်ပေါ့နော် example သူကတော့ 19th century လောက်မှာပေါ်လာတဲ့ဒီ batik အစင်လေးပေါ့နော် yes Another example of influence by trade is this. The motif is called Mega Mendung, and it's very popular on Java, but you can also find it on Chinese ceramics. May. ဒီအခုပြနေတဲ့အစင်လေးကကြတော့ example ကဘယ်လိုပြောမလဲခုနအမားတို့ trade တွေကလည်းလုပ်ခဲ့အောင်လဲအမားတို့ရှင်းပြပြီးပေါ့နော်အဲ့ trade တွေရဲ့ influence ကြောင့်ဖြစ်လာတဲ့ဒီ Mega Mendung ဆိုတဲ့ဒီအစင်လေးပေါ့နော်ဒီအစင်လေးရဲ့ example ပဲဖြစ်ပါတယ်တဲ့သူကyes Another nice example kept in a Dutch museum is this one. It also is inspired by Chinese ceramics. So you see phoenix-like birds, guard lions with flower pots on their back.
အမှဆိုလို့ရှိရင်လည်းအမားတို့ Chinese ceramics တွေပေါ့နော်Chinese ceramics တွေရဲ့ example တွေလည်းတွေ့နိုင်တယ်ပေါ့ဒီမှာဆိုလို့ရှိရင်လည်းငှက်ပုံစံလိုမျိုးတွေအဲ့လိုမျိုးအစင်လေးတွေကိုလည်းဒီ example ပြထားတဲ့အထဲမှာတွေ့နိုင်ပါတယ်တဲ့ yes I want to share with you today my research and work method. The last 7 years, I have been researching Batik entrepreneur Caroline Josephine van Frankman. Van Frankman is a well-known name within the Batik community. She is believed to be the first Indo-European to run a Batik workshop around 1850 on Java, Indonesia. She got given the nickname Frankman and was famous for a green dye. After her death in 1867, many batiks get attributed to her. Attributed means that it is thought it was made by her or made by her batik workshop. And here on the photo, you see several of these batiks that are believed to be made by her. Through my research, I hope to find out more about Van Frankman and find out which batiks are actually made by her. May. အဲ့ဒါဆိုလို့ရှိရင်အခုကပေါ့နော်ဆီယာမသူ့ရဲ့ research နဲ့ပေါ့နော်သူ့ရဲ့work method တွေကိုပြောသွားမှာပဲဖြစ်ပါတယ်အခုကကြတော့ခုနကသူပြောရလေဒီ9နှစ်အရင် last 7 years 9နှစ်တုန်းကပေါ့နော်သူကဒီ Batik entrepreneur တယောက်ဖြစ်တဲ့ပေါ့နော် Von Frankman ရဲ့ပါတိတ်အစင်တွေကြောင့်သူလေးလာခဲ့ရပဲဖြစ်ပါတယ်ပေါ့နော်အဲ့ Von Frankman ကကြတော့သူကပါတိတ် community မှာဆိုလို့ရှိရင်တော်တော်များများသိကြတဲ့အမျိုးသမီးတယောက်ပဲဖြစ်ပါတယ်သူကကြတော့ပထမဆုံး Indo-European တယောက်ဖြစ်ပါတယ်ပေါ့နော်ဒီပါတိတ် workshop တွေကိုသူက1850လောက်တုန်းကဒီ Indonesia Java မှာဆိုလို့ရှိရင်ပါတိတ် workshop တွေကိုသူကပထမဆုံးအရင်ဆုံးလုပ်ခဲ့တဲ့ပေါ့နော်အမျိုးသမီးလည်းဖြစ်တယ်ပေါ့နော်ပြီးတော့သူကဆိုလို့ရှိရင်ဘယ်လိုလဲဆိုတော့ तू ကဒီ1869မှာ तू ပေါ့နော်အဲ့အမျိုးသမီးကဆုံးမသွားခဲ့ပြီးတော့ဒီပါတိတ်တွေဆိုလို့ရှိရင်လည်းဒီအခုပြသထားတဲ့အစင်တွေပေါ့နော်အခု screen မှာမြင်နေရတဲ့အစင်ဆိုလို့ရှိရင်သူ့ရဲ့လက်ရာကြီးပေါ့နော် तू ဆွဲခဲ့တဲ့ဟာကြီးဒါမှမဟုတ်သူ့ရဲ့ workshop မှာပေါ့လုပ်ခဲ့တဲ့ပေါ့နော်ဒီလိုပါတိတ်အစင်တွေဆိုပြီးတော့သတ်မှတ်ထားတဲ့ပါတိတ်အစင်တွေပဲဖြစ်ပါတယ်တဲ့ तू အခုအမားတို့ပေါ့နော်Sabine ကကြတော့အခုဒီ Von Frankman နဲ့ပတ်သက်ပြီးတော့သူက research တွေလည်းလုပ်နေရယ်ပြီးလို့ရှိရင်ဘယ်ဟာတွေကပေါ့နော်ဘယ်အစင်တွေကဘယ်လိုပုံစံမျိုးလေးတွေကတကယ်သူ့ရဲ့သူတကယ်ဆွဲခဲ့သူတကယ်ဖန်တီးခဲ့တဲ့ဟာတွေလဲဒါမှမဟုတ်လို့ရှိရင်ဘယ်လိုဟာတွေကကြတော့လူတွေကအထင်မှားနေခဲ့ရလဲပေါ့နော်သူဆွဲခဲ့တယ်လို့ထင်ခဲ့ရလဲပေါ့နော်သူဖန်တီးခဲ့တယ်လို့ထင်ခဲ့ရလဲဒီလိုအထင်မှားနေတဲ့ဟာတွေရောမှန်တဲ့ဟာတွေရောဘယ်ဟာကဘယ်လိုဖြစ်လဲဆိုတဲ့အကြောင်းကိုသူကအဲ့လိုတေချာသိချင်တဲ့အတွက်ကြောင့်မလို့တဲ့သူကဒီလို research တွေကိုပြုလုပ်နေရပဲဖြစ်ပါတယ်ပေါ့နော်ဒီမြင်နေရတဲ့ဟာကတော့သူ attribute လုပ်ထားတယ်လို့သူဖန်တီးခဲ့တယ်လို့ထင်ရတဲ့ဘယ်လိုပြောမလဲသတ်မှတ်ထားတဲ့လက်ရာတွေပဲဖြစ်ပါတယ်တဲ့ yes This batik is the most famous attribution to Van Frankman. The batik is called the nutmeg batik because of the pattern of a nutmeg tree on it. To find out if a batik is made by someone or to trace its origin, I do provenance research. May. အဲ့မှာဆိုလို့ရှိရင်ဒီအခုပေါ့နော် screen မှာမြင်နေရတဲ့ batik ကဆိုလို့ရှိရင်ပေါ့ Von Frankman ရဲ့လုံးဝနာမည်အကြီးဆုံးလက်ရာပေါ့နော်နာမည်အကြီးဆုံးလက်ရာဒီ batik ကိုကြတော့ nutmeg batik လို့ခေါ်တယ်ပေါ့နော်ဒီ batik ကဘာဖြစ်လို့လဲဆိုတော့ဒီမှာဆိုလို့ရှိရင်အမားတို့မြင်နေရတဲ့အဲ့တစ်ပင်ပေါ့နော်အပင်ကကြတော့ nutmeg လို့ခေါ်တဲ့ဟာပေါ့နော်ဒါအဲ့ nutmeg အပင်ပေါ်မူတည်ပြီးတော့သူကဆွဲထားတဲ့အစဉ်ဖြစ်တာကြောင့်မလို့နာမည်ကိုလည်း nutmeg batik ဆိုပြီးတော့သူကအဲ့လိုပေးထားရပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့သူကအခုပေါ့နော်နည်းနည်းမူရင်းစင်းမြစ်ပေါ့နော်ပို့ပြီးတော့သိရအောင်ဆိုပြီးတော့သူ research တွေလည်းအခုလုပ်နေရပေါ့နော် yes A useful way to do provenance research is to start with the information kept by the museum. Here you see the inventory card of the nutmeg batik. On the left is shown where it might be from, who donated the batik, and in which year. So this batik was donated in 1942. The batik got attributed to Van Frankman by the curator of the museum based on the colors, specifically the green, the color green. And in the part below on the card, you can see in which literature the batik was mentioned. အမှားဆိုလို့ရှိရင်ပေါ့နော်အမားတို့ဒီကက်ကလေးရဆိုလို့ရှိရင်တော့ခုနအမားတို့
ဒီမူရင်းစစ်မြစ်ကိုသိရအောင်ဆိုလို့ရှိရင်အဲ့လို research လုပ်တဲ့အခါမှာဆိုလို့ရှိရင်ဒီ museum ကနေပြီးတော့အဲ့လိုမျိုးတင်ထားတဲ့ဒီလိုမျိုးကတ်ကလေးရှိရပေါ့နော်ဒါကတော့သူ့ရဲ့ပါတိတ်အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီ network ပါတိတ်အကြောင်းအရာနဲ့ပတ်သက်ပြီးတော့သူ့ရဲ့အကြောင်းအရာကိုရေးထားတဲ့ကက်ကလေးပေါ့နော်အမှဆိုလို့ရှိရင်အမားတို့ဘယ်ဘက်မှာမြင်နေရတာကြတော့အမားတွေကဒီပါတိတ်လေးကဘယ်ကနေပြီးတော့မူရင်းစစ်မြစ်ကပါလဲပြီးလို့ရှိရင်ဒီပါတိတ်ကိုဘယ်သူကလှူဒန်းခဲ့တာလဲပြီးလို့ရှိရင်ဘယ်နှစ်မှာလှူဒန်းခဲ့တာလဲပေါ့နော်ဒီမှာဆိုလို့ရှိရင်သူကခုနှစ်တွေပါရေးဆိုလို့ရှိရင်1942ခုနှစ်မှာအဲ့လိုလှူဒန်းခဲ့တဲ့ပါတိတ်တစ်ခုဖြစ်တယ်ပေါ့နော်ပြီးတော့အဲ့ပေါ့နော်ဒီ colors တွေပေါ့ဒီဆရာမကခုနကသူ research လုပ်နေရဲ့ပေါ့နော် von Frankomon ဆိုလို့ရှိရင်သူကအစိမ်းရောင်နဲ့နာမည်ကြီးရဲ့အမျိုးသမီးပေါ့နော်အစိမ်းရောင်သူ့ရဲ့အစိမ်းရောင်နဲ့နာမည်ကြီးရဲ့အမျိုးသမီးဆိုတော့သူ့ရဲ့အဲ့ဒီပါတိတ်မှာရေးဆွဲထားတဲ့အဲ့ဖန်တီးထားတဲ့ကာလာအစိမ်းရောင်ပေါ့နော်အဲ့အစိမ်းရောင်မူတည်ပြီးတော့သူကဒီ curator ပေါ့နော် museum က curator သတ်မှတ်ချက်ပေးထားတာဒီဒါကတော့ဒီအစိမ်းရောင်သုံးထားရဲဆိုတော့ von Frankomon ရဲ့ပေါ့နော်ပါတိတ်ပဲသူဖန်တီးထားတဲ့ဟာပဲဆိုပြီးတော့ဒါကသတ်မှတ်ထားတဲ့ဟာဖြစ်ပါတယ်ပေါ့နော်ဒီကတ်ကလေးကိုကြည့်ပြီးတော့ဒါကတော့ရေဘူးအဖြစ်သိနိုင်တဲ့ဟာဖြစ်ပါတယ်တဲ့ yes In 1979, the Nutmeg Batik was also published in a book. Here the page from that book. The author writes that Van Frankomon, that the Batik is attributed to her because she used a specific combination of colors. And the secrets of how she made her dyes, especially of the green, disappeared according to the author when Van Frankomon died in an earthquake. As you can see here, I lifted out the piece of text. May. အမှဆိုလို့ရှိရင်ပေါ့နော်ဒီမှာအဲ့ခုနပြောခဲ့တဲ့ပေါ့နော်ယူဆချက်လိုဟာမျိုးပေါ့နော်ဒီအ color combination ပေါ့နော်ဒီပါတိတ်ကိုလုပ်ခဲ့တဲ့ color ပေါင်းစပ်ပုံပေါ်မူတည်ပြီးတော့ဒီပေါ့နော်ဒီအမျိုးသမီးကဒီ von Frankomon ကဆွဲခဲ့တာလို့သူတို့တွေကဖန်တီးခဲ့တာဆိုပြီးတော့ယူဆကြရဲပြီးတော့ခုနကပေါ့နော်ဒီအယောင်ဆိုးတဲ့အခါမှာဆိုလို့ရှိရင်လည်းဒီ von Frankomon ကအဲ့လိုဆုံးပါသွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့အယောင်ဆိုးတဲ့ပေါ့နော် secret ကလည်းပေါ့နော်သူနဲ့အတူတူပေါ့နော်ပျောက်ဆုံးသွားကြပြီလို့ယူဆကြရပေါ့နော်ဒီအမျိုးသမီးဟာဆိုလို့ရှိရင်လည်းအမားတို့ကဘယ်လိုလဲဆိုတော့ဒီ earthquake တစ်ခုမှာပေါ့နော်ဒီ earthquake တစ်ခုမှာသူဆုံးပါသွားကြပြီလို့ဆိုပြီးတော့သူတို့တွေယူဆထားတာရှိပါတယ်တဲ့ yes However, Van Frankomon did not die in an earthquake or in a volcano eruption, as is written down in many books. Van Frankomon actually passed away after a long sickbed. We know this because her brother sent in this message to the local newspaper in which he says, "Today, after a long sickbed, Mrs. Van Frankomon, our beloved sister, passed away." So this story was not correct, and I wondered if there were any other stories about Van Frankomon that might be wrong. May. အခုဟိုမှာဆိုလို့ရှင်ဒီပေါ့အမခုနကပြောခဲ့ရပေါ့နော်ဒီအမျိုးသမီးကဒီ von Frankomon ဆိုလို့ရှင်ကဒီ earthquake မှာဆုံးပါခဲ့လို့သူတို့တွေကယူဆထားကြပေမဲ့နောက်ပိုင်းမှာဆိုလို့ရှင်သူ့ရဲ့အကိုဖြစ်သူကပေါ့နော်ဒီ newspaper ပေါ့သတင်းစာတစ်စောင်သူကသတင်းပို့ခဲ့တာဒါတိတော့အမှန်မဟုတ်ပါဘူးပေါ့နော်ဒီစာအုပ်တွေအများကြီးထဲမှာအဲ့လိုမျိုးရေးထားသလိုမျိုး earthquake မှာဆုံးပါခဲ့တာမဟုတ်ဘဲနဲ့အဲ့လိုမျိုးသူကသူနာတာရှည်ယောဂနဲ့ပေါ့နော်အဲ့လိုမျိုးပဲသူကဆုံးပါသွားခဲ့တာပေါ့နော်အဲ့ဒါမျိုးကိုဒီသတင်းစာကိုပို့ပြီးတော့သူတို့တွေကလည်းအမှန်ကိုသိခဲ့ရတယ်ပေါ့နော်ဒီလိုမျိုးသတင်းတွေလိုပဲဒီ von Frankomon ပေါ့နော်တခြားသောဘယ်လိုအကြောင်းအရာတွေကလည်းလူတွေကဒီတိုင်းထင်မြင်ယူဆချက်တွေဖြစ်နေပြီးတော့အမှန်မဟုတ်ဘူးဆိုတာလည်းသူကသိချင်ပါတယ်တဲ့ yes With the help of a research institute in the Netherlands, I made a plan to research the dyes used in batiks attributed to Van Frankomon. I selected 5 batiks that are said to be made by Van Frankomon or made in her batik workshop. May. အမှဆိုလို့ရှိရင်ပေါ့နော်အဲ့ရော तू ကအဲ့လိုသိချင်စိတ်တွေကလည်းဖြစ်လာတော့ तू Netherlands မှာဆိုလို့ရှိရင်လည်း research institute တစ်ခုရဲ့အကူအညီနဲ့ तू ကကြတော့ဒီပါတိတ်ဒီ von Frankomon ကခုနဖန်တီးခဲ့တယ် तू attribute လုပ်ခဲ့တယ်ဆိုရဲပေါ့နော်ပါတိတ်တွေကို तू research လုပ်ခဲ့ရပေါ့နော်အမှဆိုလို့ရှိရင် तू က von Frankomon လုပ်ခဲ့တယ်လို့ယူဆတဲ့ပါတိတ်5ခုပေါ့နော်5ဒီ5ခုပါတိတ်5ခု तू ယူပြီးတော့ तू workshop တွေမှာရောသူကိုယ်တိုင်လုပ်ခဲ့တယ်လို့ထင်မြင်ယူဆတဲ့အဲ့ပါတိတ်5ကိုသူရွေးချယ်ခဲ့တယ်ပေါ့ရွေးချယ်ခဲ့ပြီးတော့သူ research လုပ်ခဲ့တယ်တဲ့ yes
From the 5 batiks, samples were taken to do research in a laboratory of the Research Institute. Only 2 millimeter of threads are needed to do the research, as you can see on the photos. So here you can see it as well. May. အဲ့မှာဆိုလို့ရှိရင်သူကပေါ့နော်ခုနအမားတို့ပြောခဲ့တယ်ဒီ research လုပ်ဖို့အတွက်ပါတိတ်5မျိုးပေါ့နော်5မျိုးသူယူလိုက်တယ်ယူလိုက်ပြီးလို့ရှိရင်တစ်ခုစီကနေပြီးတော့သူ2 mm လောက်ပဲပေါ့နော်အဲ့အစင်တွေကနေပြီးတော့ပိတ်စလေးကိုသူနည်းနည်းလေးဖြတ်ပြီးတော့ပေါ့နော်ဒီဓာတ်ပုံလေးမှာမြင်ရတယ်လို့ပဲဓာတ်ပုံလေးဒီပေါ့2 mm လောက်ပဲသူကပိတ်စလေးကိုဖြတ်ပြီးတော့သူ research လုပ်ဖို့အတွက်ယူခဲ့ပါတယ်တဲ့ yes In the laboratory, the threads are put through different machines to analyze them. And from this, we could find out much about the dyes and other information. အမှဆိုလို့ရှိရင်အဲ့လို तू က laboratory ဒီပေါ့နော်ခုနက तू ယူလိုက်တဲ့အစာလေးတွေပေါ့နော် तू laboratory ထဲမှာ तू ပေါ့နော်analyze လုပ်လိုက်တယ်ပေါ့နော်အဲ့မှာ तू ကဟိုဘလို့အယောင်နေစေးဆိုးထားလဲပေါ့နော်အဲ့ဟာကို तू သိချင်တော့ तू အဲ့ဒီအကြောင်းနဲ့ပတ်သက်ပြီး तू laboratory လုပ်ခဲ့ပါတယ်တဲ့ yes From the data, we could determine that all the 5 batiks were dyed with natural ingredients. They all were dyed differently, making it very likely the batiks are from different batik workshops. So from this, we cannot say Van Frankman is the maker. Also, the green was not special or different. It is made how green always has been made on Java and is still done today. The cloth is first dyed blue with indigo, and then it is dyed again with tegaran, a yellow wood to create the green color. You see the plants on the left of the slide. အမှဆိုလို့ရှိရင်ပေါ့နော်အမားတို့ဒီပေါ့အဲ့ဒီခုနကအမားတို့ data ဒီပေါ့9ခုပေါ့နော်ပါတိတ်9ခုသူယူပြီးတော့သူ laboratory မှာအမျိုးမျိုးစစ်တယ်စစ်ပြီးတော့အမှရရှိလာတဲ့ data တွေအရဆိုလို့ရှိရင်ဒီပါတိတ်9ခုလုံးကပေါ့နော် natural ingredients ပေါ့နော်သူလုံးဝလုံးဝ natural ဒီသဘာဝ ingredients တွေနဲ့ပဲလုပ်ထားတာတဲ့အဲ့မှာဆိုလို့ရှိရင်ပါတိတ်တွေကအဲ့လို different workshop ပေါ့နော်မတူညီရဲ့ဒီလို workshop တွေကနေပြီးတော့လုပ်ထားတယ်ဆိုတော့သူသိခဲ့ရတယ်ပေါ့နော်အဲ့တော့ဒီ9ခုကကြတော့သူ Von Frankman ကပဲလုံးဝဒါကိုဖန်တီးခဲ့တယ်လုပ်ခဲ့တယ်လို့ပြောလို့မရဘူးပေါ့နော်ဒီစစ်ဆေးတဲ့ data တွေအရပေါ့နော်ပြီးတော့သူတို့ခုနကထင်ခဲ့တယ်လို့မျိုးပဲဟိုအစိမ်းရောင်ကာလာအရန်ကို special ဖြစ်နေရဲ့သူများနဲ့မတူဘူးလုံးဝရတယ်လို့သတ်မှတ်ထားခဲ့ရပါတော့ဒါပေမဲ့သူတကယ်စစ်ကြည့်လိုက်တဲ့အချိန်မှာကျတော့အဲ့အစိမ်းရောင်ကကြတော့သူက Java မှာပဲလုပ်ခဲ့တာအခုအချိန်ထိဆိုလို့ရှိရင်လည်းဒီပေါ့နော်ဒီအစိမ်းရောင်ကိုလုပ်နေသေးတယ်သုံးနေသေးတယ်ပေါ့နော်အရင်ဆုံးသူကကြတော့အဲ့လိုမျိုးပိတ်စကိုသူကindigo နဲ့ပေါ့နော်သူကအပြာရောင်ကိုသူကအရင်ဆုံးစိုးလိုက်တယ်စိုးလိုက်ပြီးတော့မှသူကအမှ diagram လို့ခေါ်တဲ့ diagram ပေါ့နော်ဒီမှာအမားတို့ဘယ်ဘက်အောက်မှာပေါ့နော်ဒီ screen မှာမြင်ရတဲ့ဘယ်ဘက်အောက်မှာရှိရဲ့အပင်နဲ့ပေါ့နော်ဒါ yellow ဘယ်လိုပြောမလဲအဝါရောင်ပေါ့နော်အဝါရောင်ကိုသူတို့ထုတ်ပေးတဲ့ဟာပေါ့နော်အဲ့တော့အဲ့အပေါ်က indigo နဲ့ဒီအောက်က diagram ဒီအပင်ဒီဘယ်ဘက်မှာရှိရဲ့အပင်နှစ်ပင်နဲ့ပေါင်းပြီးတော့ဒီအစိမ်းရောင် color အစိမ်းရောင်ပေါ့နော်color ကိုသူတို့ထုတ်ခဲ့တာဖြစ်ပါတယ်လုံးဝသဘာဝ ingredients တွေနဲ့ပဲသူတို့လုပ်ခဲ့ရပါတဲ့ yes A report is made of this research, and if you want to receive it to read it, please send me an email. May. ဒီ research နဲ့ပတ်သက်ပြီးတော့လဲပေါ့နော်နည်းနည်းပို့ပြီးတော့သိချင်တာရှိလို့ရှင်အခုပြထားရဲပေါ့နော်ဟာနဲ့ပတ်သက်ပြီးသိချင်တာရှိလို့ရှင်လဲသူ့ကို email တက်ပို့ပြီးတော့သူ့ကို mail လို့ရပါတယ်တဲ့အဲ့ဒါဆိုလို့ရှင်သူ information နေနဲ့သူ PDF ပို့ပေးပါမယ်တဲ့ Yes. Another part of my research is on the term Batik Belanda, Dutch Batik. In the 1990s, the book Batik Belanda got published by researcher Harme Veldhuizen. The book describes a specific style within batik that was made for and worn by Europeans and Indo-Europeans in the former Dutch East Indies, nowadays Indonesia. And Van Frankman is put in this book as the starter of this trend, as the so-called mother of Batik Belanda. The book was both published in English and in Indonesia. You see the covers here on the slide. May. အမှဆိုလို့ရှင်ပေါ့နော်ဒီ Batik Belanda အကြောင်းပေါ့နော်ဒီဘယ်ဘက်ကဆိုလို့ရှင်သူကအင်ဒိုနီးရှားစာနဲ့ရေးထားတဲ့အဲ့လိုစာအုပ်ဖြစ်ပြီးတော့ဒီညာဘက်မှာဆိုလို့ရှင်ကဒီဗာလဲအင်္ဂလိပ်လိုမျိုးပေါ့နော်ပြန်ပြီးတော့ translate လုပ်ထားတဲ့
စာအုပ်ဖြစ်ပါတယ်ပေါ့နော်အဲ့စာအုပ်တွေကဒီအရင်ဆုံးညီမအမားတို့အခုဆက်ပြီးတော့ပြသွားမယ့်အကြောင်းကတော့ဒီစာအုပ်တွေမှာရေးထားတဲ့အကြောင်းအရာဖြစ်တဲ့ Batik Belanda အကြောင်းပဲဖြစ်ပါတယ်တဲ့ yes A large part of the Veldhuis Batik collection that was also published in his book was sold to the Tropenmuseum in the city Amsterdam in the Netherlands. The other part went to the private museum Dana Hardy in the city Solo on Java. You see here the room in Dana Hardy, which is dedicated to Batik Belanda. And I took these photos in 2019 with permission. And on the right, you see also a sign with Frankomon. အမှဆိုလို့ရှိရင်ကကြတော့ဒါကပေါ့နော် Batik Belanda ထားတဲ့အခန်းပေါ့နော် Batik Belanda ဒါကတော့ Java မှာရှိရဲ့ museum မှာပါပဲတဲ့ပြီးလို့ရှိရင်ဒါသူ2019တုန်းကပေါ့နော်ရိုက်ထားခဲ့တဲ့ဓာတ်ပုံလေးတွေပါတဲ့အမှဆိုလို့ရှိရင်အမားတို့ညာဘက်မှာဆိုလို့ရှိရင်ကကြတော့အမှvon Frankomon ဆိုပြီးတော့ဒီထိတ်ကလေးမှာလေအဲ့လိုမျိုးသူရေးထားတဲ့ဟာလေးတောင်မှဒါရှိပါသေးရဲ့တဲ့ yes I got fascinated by the history because here in Europe, the Dutch-inspired batiks are always mentioned and shown in exhibition. If you Google the term Batik Belanda, this is what you find online. Veldhuis was the first to use the term Batik Belanda for Dutch-influenced batiks, but the term was actually not used in the 19th and beginning of the 20th century for batik. May. ဒါဆိုလို့ရှိရင်ပေါ့နော်အမားတို့ကဘယ်လိုလဲဒီအမားတို့ Google မှာဆိုလို့ရှိရင်အမားတို့ရှာကြည့်လို့ရှိရင်တော့ဒီ Batik Belanda ကအရန်ကိုနာမည်ကြီးရပေါ့နော်အမားတို့ရှာကြည့်လို့လည်းတွေ့နိုင်ပါတယ်တဲ့ဒီ 19th century ကစပြီးတော့လည်းဒီBatik Belanda တွေကစပြီးတော့ပေါ့နော်ထုတ်လုပ်ခဲ့တာဖြစ်ပြီးတော့သူကအဲ့လိုပြောရရင် Batik အမျိုးအစားတွေမှာဆိုလို့ရှိရင်နည်းနည်းနာမည်ကြီးရဲ့ Batik အမျိုးအစားဖြစ်ပါတယ်တဲ့ yes The term Batik Belanda was used for imitations or fake batiks or printed textiles with a batik motif from Europe. From the 1850s onwards, these imitation batiks were made in the Netherlands, Switzerland, France, and England in Europe. And these imitations from Europe were known as Batik Belanda. And here you see an advertisement of Batik Belanda being sold in Jakarta. So you see it at the bottom part. မှာဆိုလို့ရှိရင်ဒီ Batik Belanda ဆိုလို့ရှိရင်တော့ဒါ imitation ဘယ်လိုပြောမလဲတူပါထားတဲ့ဟာပေါ့နော်အမှက1850လောက်ကဆိုလို့ရှိရင်သူက Netherlands Switzerland ဒီ French ပေါ့နော် England ဒီနိုင်ငံတွေမှာဆိုလို့ရှိရင်လည်းသူကစပြီးတော့ထုတ်ခဲ့တာပဲဖြစ်ပါတယ်တဲ့စပြီးထုတ်ခဲ့ပြီးတော့ဒီအမားတို့ဒီမြင်နေရတဲ့ပေါ့နော်ကြော်ညာလေးရဆိုလို့ရှိရင်လည်းဒီ Jakarta ပေါ့နော် Jakarta မှာသူကြော်ညာထားတဲ့ဒီ Batik Belanda ကိုဝယ်ဖို့အတွက်ကြော်ညာထားတဲ့ဒါကြော်ညာလေးရဲ့ sample လေးပဲဖြစ်ပါတယ်တဲ့Yes. The imitations were made partly by machine and partly by hand. The machines had copper rolls that would print a motif on the cloth using a kind of resin, so a resist dye. The blue was dyed in a color bath and the other colors were added with block printing. May. ဆိုလို့ရှိရင်အမားတို့ပေါ့နော်ဒီမြင်နေရတဲ့ပုံစံအတိုင်းပဲပေါ့နော်ဒီ imitation batik ပေါ့နော်ဒီ Batik Belanda တွေကအဲ့လိုအဲ့ batik တွေကိုလုပ်လို့ရှိရင်ကြတော့တချို့များသောအားဖြင့်အမားတို့တွေကစက်နဲ့ထုတ်ကြတယ်ပေါ့နော်ဒီအစင်တွေကိုစက်နဲ့ရိုက်ကြတယ်ဒါပေမဲ့တချို့တော့စိတ်ပိုင်းနေကြတော့လဲလက်နဲ့ရိုက်တာမျိုးရှိရပေါ့နော်အဲ့မှာစက်မှာဆိုလို့ရှိရင်ကြတော့အမားတွေကပေါ့နော်ကျင်းနီနဲ့လုပ်ထားတဲ့ဒီ rolls တွေရှိရပြီးတော့အဲ့ rolls တွေကနေပြီးတော့သူကနှိပ်လိုက်လို့ရှိရင်သူကအဲ့လိုအစင်ပေါ်သွားတယ်ပေါ့နော်ဘယ်လိုပြောမလဲ resin နဲ့တုံးပြီးတော့သူကလောက်ထားတဲ့resin နဲ့လုပ်ပြီးတော့မဟုတ်ပါ resin နဲ့တုံးပြီးတော့သူကအဲ့လိုအင်ကြီးဒီခြိသားပေါ်သူကရိုက်လိုက်တယ် print လုပ်လိုက်တယ်ပေါ့နော်အဲ့လိုမျိုး copper rolls တွေနဲ့ print လုပ်တယ်အမှဆိုလို့ရှိရင်အပြာရောင်ကကြတော့ဒီများသောအားဖြင့်ဒီ color back နဲ့သူတို့တွေကဆေးဆိုးကြတယ်ပေါ့နော်ဒါပေမဲ့တခြား color တွေမှာဆိုလို့ရှိရင် block printing ဆိုတာရှိရပေါ့နော်နောက်ပိုင်းကျသူနည်းနည်းရှင်းပြလိမ့်မယ်ပေါ့နော်ဒီ block printing နဲ့သူတို့တွေကလောက်ကြတယ်ပေါ့နော်ဒီ color တွေကို yes Here you see a photo of a Dutch cotton printer. He is adding the colors with a wooden stamp, the block printing made. အဲ့မှာဆိုလို့ရှိရင်ခုနကပေါ့နော်အမားတို့ block printing ဆိုတာဒီ color တွေကိုပေါ့နော်ဒီတသားနဲ့လုပ်ထားတဲ့ stamp ပေါ့နော်ဒါကခုနကအမပြောခဲ့ဒီဗာလဲ
အစင်ကိုလုပ်တဲ့အချိန်မှာဆိုလို့ရှိရင်အမားတွေကစက်နဲ့လုပ်တာရှိတယ်လို့လက်နဲ့လုပ်တာလည်းရှိရပေါ့နော်ဒီမှာဆိုလို့ရှိရင် तू ကလက်နဲ့ဆိုလို့ရှိရင် wooden stamp နဲ့ तू ကအဲ့ဒီအစင်လေးတွေပေါ့နော်အစင်ကိုဒီ cotton printer ပေါ်မှာ तू လုပ်နေတဲ့ပုံစံလေးကိုဒါက तू လုပ်နေတဲ့ဓာတ်ပုံလေးကို तू ကဒီမှာပြထားတာပဲဖြစ်ပါတယ်တဲ့ yes And here on the photo, an example of such an imitation batik. This one was made by the Kralingse Katoenmaatschappij. It was a cotton printing company based in the city Rotterdam in the Netherlands. The imitations were most of the time direct copies from real batiks, as you can see here in the photo. May. ဒီမှာဆိုလို့ရှိရင်ပေါ့နော် imitation batik ရဲ့ပေါ့နော်ဥပမာတစ်ခု example တစ်ခုပဲဖြစ်ပါတယ်ပေါ့နော်ဒီဥစ္စာက तू ကဘယ်မှာလုပ်ခဲ့တာလဲဆိုလို့ရှိရင်ဒီ Netherlands မှာရှိရဲ့ cotton printing company တစ်ခုကနေပြီးတော့လုပ်ထားတဲ့ imitation batik မျိုး batik ပုံစံလေးပဲဖြစ်ပါတယ်တဲ့ imitation batik ကကြတော့ဒီဘယ်လိုလဲဆိုတော့တကယ်ကိုအစ်စ်ပေါ့နော် real တကယ်အစ်စ် batik တွေကိုသူတို့တွေကအဲ့လိုမျိုး copy ပြန်ပြီးတော့ယူထားတဲ့အဲ့လိုတုပထားတဲ့ပေါ့နော် batik တွေပဲဖြစ်ပါတယ်တဲ့ yes I have here a piece of writing from 1878 by Van Musselbroek. He was a Dutch official living in Indonesia, and he writes about the imitations. He says, but keep in mind, always as imitations, Batik Tiron or Batik Belanda, Dutch Batik, a Batik of its own kind. Never did the Japanese people see the imitations for real Japanese Batik. May. အမှဆိုလို့ရှိရင်ကသူက1888တုန်းကပေါ့နော်အမှနာမည်တော့မထွက်တော့နာမည်တော့မပြောတော့1888မှာတော့ဒီအင်ဒိုနီးရှားမှာနေတဲ့ Dutch official တယောက်ရှိရပေါ့နော်သူကကြတော့ဒီ imitation နဲ့ပတ်သက်ပြီးတော့သူရေးခဲ့တာရှိရပေါ့နော်အဲ့ imitation ဆိုတာကဒီပေါ့ဒီထဲမှာရေးထားသလိုပဲBatik Tiron or Batik Belanda အဲ့ဒီဟာကို imitation လို့ခေါ်ပြီးတော့ဒီ Batik Belanda ဒီ Dutch Batik ကကြတော့ဒီသူ့ရဲ့ own kind ပေါ့နော်သူ့ရဲ့အမျိုးအစားတစ်ခုလုံးဝမူရင်းစစ်မှန်တဲ့ဟာတစ်ခုရှိရဲ့ Batik ပေါ့နော်အဲ့တော့ဒီ Japanese people တွေကဒီ imitation ကိုဒီတကယ် Batik အစင်နဲ့ဆိုလို့ရှိရင်သူကဘယ်တော့မှအဲ့လိုမမြင်ကြဘူးပေါ့နော်အဲ့လိုမျိုးပုံစံမျိုးပြောချင်တာပေါ့နော်တကယ်ဒီမှာတော့ဒီအင်္ဂလိပ်လိုရေးထားတော့နည်းနည်းလေးတကယ်လို့ပို့ပြီးတော့အင်္ဂလိပ်လိုနားလည်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းတယ်အမ translation ကကြတော့နည်းနည်းဒီဥစ္စာကို translate လုပ်လိုက်ရင်မှားသွားမှာဆိုလို့ပါဟုတ်ကျေးဇူးပါဟုတ် yes I want to share one last thing with you today. I want to share this interesting batik design. This is a batik tulis, so a handmade batik kept in a Dutch museum collection in Rotterdam also. May. ဒီမှာဆိုလို့ရှိရင်အမားတို့ပေါ့နော်ပါတိတ်ဒီဇိုင်းသူနည်းနည်းပေါ့နော်ဒီပါတိတ်ဒီဇိုင်းတစ်ခုအကြောင်းသူနည်းနည်းဟိုပေါ့ဝေမျှကျင်ပါတယ်တဲ့ဒါကကြတော့ဒီပါတိတ် Julius လို့ခေါ်တာပေါ့နော်သူက Dutch Museum ဒီ Rotterdam လို့ခေါ်တဲ့ဒီ Dutch ဘက်မှာပေါ့နော်ဒီ Dutch Museum collection တစ်ခုဖြစ်တဲ့ဒီပေါ့နော် handmade ပေါ့လက်နဲ့ပြုလုပ်ထားတဲ့ဒီလိုဒီပါတိတ်အစင်ပေါ့နော်ဒီပါတိတ်အစင်ကြောင်းသူကအဲ့လို share လုပ်ချင်ပါတယ်တဲ့ The batik was attributed to Van Frankemont because of the use of the green color. You see here the online information from the museum, and the museum also thought the batik had a Dutch influence because of the motif on it. As you can see in the online database, is written that the motif consists of birds and angels. May. ဒီမှာဆိုလို့ရှိရင်ပေါ့နော်အမားတို့ဒီပြထားတဲ့ဟာမှာဆိုလို့ရှိရင်ဒီ Von Frankemont attribute လုပ်ခဲ့တယ်လို့ထင်ကြရပေါ့နော်ဘာဖြစ်လဲဆိုတော့ခုနကအမားတို့ပြောခဲ့တဲ့အတိုင်းပဲဒီ color အစိမ်းရောင်ကြောင်ပဲပေါ့နော်ဒီအစိမ်းရောင်ကြောင်ပဲသူ attribute လုပ်ခဲ့တယ်လို့ထင်ကြရပေါ့ဒီ museum ကလည်းဒီ Batik ကကြတော့ဒီသူ့ရဲ့အစင်ကိုကြည့်ပြီးတော့ဒီဘယ်လိုပြောရမလဲ Dutch တွေရဲ့ influence ပါတယ်ပေါ့နော်သူတို့ရဲ့လွှမ်းမိုးမှုတွေပါတယ်ဆိုပြီးတော့သူတို့တွေကယူဆခဲ့ကြတယ်ဘာဖြစ်လို့လဲဆိုတော့ဒီ motive ဒီအစင်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကအဲ့လိုငှက်လို့ဒီလိုပေါ့နော် angels ပေါ့နော်ဒီနတ်သမီးပုံလို့အဲ့လိုမျိုးအစင်လေးတွေကိုဒီအမားတို့အခုပြထားတဲ့ဟာပေါ့နော်ပြထားတဲ့အစင်ဒီ screen မှာမြင်ရတဲ့အစင်လိုမျိုးပဲသူကမြင်နေရအဲ့လိုပုံစံမျိုးတွေကကြတော့ပြောရလို့ရှိရင်ဒီ Dutch back ကနေပြီးတော့ဟိုလွှမ်းမိုးမှုတွေရှိရဲဆိုပြီးတော့သူတွေကထင်ကြပါတယ်တဲ့ yes I found an old photo of a European girl wearing sarong kebaya. The photo was taken in the former Dutch East Indies. And the sarong she is wearing seems to have a very similar design and motif that looks like
the batik I showed, and they look a lot like European angels. May. ဒီမှာဆိုလို့ရှိရင်ကကျတော့ပေါ့နော်အမားတို့ဒီအရင်တော့ကပေါ့နော် European မိန်းကလေးအမျိုးသမီးတယောက်ဝတ်ထားတဲ့အရင်ပုံလေးပေါ့နော်အဲ့ပုံမှာဆိုလို့ရှိရင်အမားတို့ဒီအရင်တော့က Dutch East Indies တွေပေါ့နော်အဲ့ဒီသူတို့တွေကနေပြီးတော့ရိုက်ခဲ့တဲ့ဓာတ်ပုံလေးဖြစ်ပါတယ်တဲ့ဒီသူဝတ်ထားတဲ့ဟာမှာဆိုလို့ရှိရင်ဒီ screen မှာလည်းမြင်ရတယ်ပေါ့နော်အမားတို့ခုနကတော့ပြခဲ့တဲ့ design တွေကတော်တော်လေးကိုစင်တယ်ဒီသူ့ရဲ့ဒီထမိန်စားလို့ပြောအမားတို့ဘက်ကဆိုလို့ရှိရင်တော့ဒီလိုမျိုးအစလေးอ่ะပေါ့နော်အစင်စလေးอ่ะတော်တော်ခုနကပြခဲ့တဲ့ဟာမျိုးနဲ့စင်နေပေါ့နော်အဲ့အစင်တွေကဆိုလို့ရှိရင်လည်း European Angels တွေပေါ့နော် Angels တွေနဲ့တော်တော်လေးကိုစင်တဲ့အစင်မျိုးတွေဖြစ်ပါတယ်တဲ့ yes To find out more about the batik, I started to research the provenance. The batik has a label on it, and on it is written that the batik is from Tanah Abang. The same information is on the inventory card that you see here in the right corner. The batik was bought in 1884 in the Chinese neighborhood Tanah Abang in the city former named Batavia, now Jakarta in Indonesia. You can see a photo of the neighborhood on the bottom right. May. အမှားဆိုလို့ရှိရင်ပေါ့နော်အမှားဒီပေါ့နော်ဒီပါတိတ်ကအကြောင်းဒီခုနကပါတိတ်ကရင်းမြစ်ပေါ့နော်ဇင်းမြစ်နဲ့ပတ်သက်ပြီးတော့လဲသူက research လုပ်ခဲ့တဲ့အချိန်မှာဆိုလို့ရှိရင်အဲ့မှာခုနကဆိုလို့ရှိရင်ပါတိတ်မှာဆိုလို့ရှိရင်သူက label လေးပါတယ်လေအဲ့ label လေးပါတယ်ဆိုလို့ရှိရင်လဲသူကဒီဂျကာတာအင်ဒိုနီးရှားမှာရှိရဲ့ဂျကာတာပေါ့နော်ဂျကာတာမှာရှိရဲ့အဲ့နေရာကနေပြီးတော့ဒီပါတိတ်ကလာရဲပေါ့နော်အဲ့လိုမျိုးဒီ inventory card မှာဆိုလို့ရှိရင်ခုနအမားတို့အရှိမကြည့်ထားသလိုပဲ inventory card ကိုကြည့်လို့ရှိရင်သူ့ရဲ့ပါတိတ်ရဲ့ information တွေအမားတို့သိရတယ်လေအဲ့ဒီသိရတဲ့ information တွေကလည်းသူကထပ်တူကြပါတယ်တဲ့အဲ့ဒီပါတိတ်ကဆိုလို့ရှိရင်1884ခုနှစ်မှာသူတို့ကအဲ့လိုဝယ်ခဲ့တာဖြစ်ပြီးတော့ဒီပေါ့နော်ဂျကာတာမှာအင်ဒိုနီးရှားမှာရှိရဲ့ဂျကာတာရဲ့အဲ့အနီးစပ်တဲ့နေရာကနေပြီးတော့သူတို့ရခဲ့တာဖြစ်ပါတယ်တဲ့ yes In another collection, I found several imitations, so Batik Belanda, with the same motif. The imitations were directly copied from the batik that I saw in the museum that I showed before. And I found documentations that these imitations were specifically shipped to Rangoon, now the city Yangon, in Myanmar. Yes. အမှားဆိုလို့ရှိရင်ပေါ့နော်အမားတို့ပေါ့ဒီခုနကလိုမျိုးပဲပေါ့နော်တူပါတယ်ပေါ့နော် copy လို့ပြောအောင်လားအဲ့လို imitation တွေအများကြီးကို तू ကချက်ပြီးတော့ तू ရှာဖွေတွေ့ရှိခဲ့တယ်ပေါ့နော် Batik Belanda ပေါ့နော် Batik Belanda တွေကို तू ချက်ပြီးရှာဖွေတွေ့ရှိခဲ့တယ်အဲ့အစင်ငယ်ဆိုလို့ရှိရင်လည်းခုနကအမားတို့အရှိမရှေ့နှစ် slide လောက်မှာပြခဲ့တယ်အဲ့လိုငှက်ပုံလိုမျိုးအစင်လေးတွေကြီးပဲပေါ့နော်အဲ့ imitation ကဒီဘယ်လိုပြောမလဲဒီ Rotterdam သူဟိုးရှိမှာပြတဲ့အဲ့လို museum ရှိရလေအဲ့ museum ထဲမှာရှိရပါတိတ်အစင်လိုမျိုးပဲသူကတူပါထားတဲ့အစင်တွေပေါ့နော်အဲ့အစင်တွေကိုလည်းသူကရှာဖွေတွေ့ရှိခဲ့တဲ့ညာသောအဖြစ်အဲ့လိုမျိုးသူရှာဖွေတွေ့ရှိခဲ့တဲ့ဟာတွေဆိုလို့ရှိရင်ဒီ imitation တွေကိုဆိုလို့ရှိရင်အမားတို့အခုရန်ကုန်ပေါ့နော်မြန်မာနိုင်ငံမှာရှိရရန်ကုန်ညာသောအဖြစ်သူတို့တွေကပို့ကြတဲ့အထည်တွေဖြစ်ပါတယ်တဲ့ yes So I asked my friends in Southeast Asia if they might know why this design was popular in Myanmar in the 19th century. And I got information back about Kinari, a Buddhist god and goddess that is part human, part bird. The Kinari is actually depicted in temples on Java and is very well known throughout Southeast Asia. And on the right, you see some examples of Kinari in Myanmar culture, like the dance and different statues. May. အဲ့မှာဆိုလို့ရှင်ပေါ့နော်အမားတို့ပေါ့ तू ကအဲ့လိုတိချင်လို့ပေါ့နော်ဒီ imitation တွေကအမားတို့ရန်ကုန်လဲများသောအားဖြင့်လာကြရဲဆိုတော့ဒီအထည်တွေကပေါ့နော်ဒီပါတိတ်အထည်တွေကလာကြရဲဆိုတော့ तू ကအဲ့လိုမျိုးအရှိတောင်အရှာမှာရှိရဲသူတငယ်ချင်းတရားကို तू မေးကြည့်ရဲပေါ့နော်ဒီဘာလို့ဒီအစင်ကပေါ့နော်ဒီ design ကဒီမြန်မာနိုင်ငံမှာဆိုလို့ရှင်အရန်ကို popular ဖြစ်တာလဲပေါ့နော်အရန်နာမည်ကြီးရလဲပေါ့ तू မေးကြည့်ရဲအဲ့လိုမေးကြည့်ရဲ့အချိန်မှာဆိုလို့ရှင် तू ကဘာကိုသိရလဲဆိုလို့ရှင်ဒီပေါ့ Canary လေအမားတို့ဘက်မှာကျတော့ဒါကဟိုဘယ်လိုပြောမလဲနည်းနည်းနာမည်ကြီးရဲ့ဟာမျိုးပေါ့နော် Canary ရဲ့ information ကို तू သိလာရဲပေါ့နော်သိလာပြီးတော့ဒီ Indonesia Java မှာဆိုလို့ရှင်လေဒီ Canary လို့အဲ့လိုမျိုးနဲ့နည်းနည်းစင်နေပေါ့နော်ဘယ်လိုပြောရမလဲဒီလူရဲ့ခန္ဓာကိုယ်နဲ့ဒီလူတစ်ပိုင်းငှက်တစ်ပိုင်းပေါ့နော်အဲ့လိုမျိုးဟာမျိုးကလည်း तू က Indonesia မှာလည်းရှိရဲတဲ့ Indonesia မှာလည်းရှိရဲဆိုတော့ तू ကပြောရရင်အရှိတောင်အာရှမှာ
ဒီဟာကနည်းနည်းဟိုပေါ့နာမည်ကြီးရဲ့ဟာမျိုးဖြစ်တယ်ပေါ့နော်နာမည်ကြီးရဲ့ဟာမျိုးဖြစ်တာကိုသူသိခဲ့ရတယ်တဲ့ဒါကမြန်မာ culture မှာရှိရဲ့ဒီ game regain မှာပေါ့နော်ဒီလိုပုံလေးတွေကိုသူဒီအခု screen မှာဆိုလို့ရှိရင် share ပြီးပြထားဖြစ်ပါတယ်တဲ့ yes Through an auction, I was able to buy a wooden block that has the same motif as the batiks and the imitations, as you can see here. ဒီမှာဆိုလို့ရှိရင်ပေါ့နော်သူက auction အဲ့လိုနိုင်ပြီးတော့သူကအဲ့အခုတစ်သားနဲ့လုပ်ထားတဲ့ block ပေါ့နော်ဒီအစင်အမားတို့ဒီ imitation ဒီတူပါထားတဲ့ဟာတွေနဲ့ဒီ batik အစင်တွေနဲ့အစင်တူတဲ့ပေါ့နော်အစင်တူတဲ့ဒီ wooden block ကိုဆိုလို့ရှိရင်သူကအဲ့ auction ကတစ်စင်နိုင်ပြီးတော့ဝယ်နိုင်ခဲ့ပါတယ်တဲ့ yes The wooden block was used to print the colors onto the imitation. You see here on the photo on the table several blocks that are similar as the one I bought. And on the right, you see the block, the back and front, and the side. And on the side, it has a number 544 made. အမှားဆိုလို့ရှိရင်အမားတို့ပေါ့နော်ခုနကသူဝယ်လိုက်တဲ့ wooden block လိုမျိုးဟာမျိုးပေါ့နော်ဒီဘယ်ဘက်မှာသူဝိုင်းပြထားတဲ့ဟာဆိုလေးဆိုလို့ရှိရင်wooden block တွေကအရင်ဆုံးဗမာသုံးလဲဆိုလို့ရှိရင်ဒီ imitation ပေါ့နော်တူပါထားတဲ့ဟာတွေမှာသူတွေကအယောင်ကို print လုပ်ဖို့အတွက်သုံးကြရပေါ့နော်အမှားဆိုလို့ရှိရင်ဘယ်ဘက်မှာအမှားဝိုင်းပြထားတဲ့ဟာဆိုလို့ရှိရင်ဒါသုံးတဲ့ခုနသူဝယ်ထားတဲ့ဟာလိုမျိုး block လေးတွေပေါ့နော်ညာဘက်မှာဆိုလို့ရှိရင်သူကအဲ့ block ရဲ့အရှိနဲ့အနောက်နဲ့ကိုမြင်လို့ရတယ်ပေါ့နော်အောက်မှာဆိုလို့ရှိရင်သူကနာမည်544ဆိုတာတွေ့ရမလားအဲ့ဒါလေးတွေကကြတော့အမားတို့ဒီ block wooden block ရဲ့ဘေးနားမှာပေါ့နော် site ဘေးဘက်အချမ်းပေါ့နော်အဲ့ဘေးဘက်အချမ်းကိုမြင်တွေ့နိုင်ပါတယ်တဲ့ yes I could trace back the number in a sample book. A sample book is a book with pieces of fabric used by cotton printing companies to catalog their designs. Here on the right, you see the number 544. My block was actually used to make the imitations made. အမှားဆိုလို့ရှိရင်အမားတို့ပေါ့နော်ဒီပေါ့ sample book ဆိုတာလည်းရှိရပေါ့နော် sample book ကကြောက်ဘယ်လိုလဲဆိုတော့ခုနကအမားတို့ပေါ့နော်အရှိမပြထားခဲ့တဲ့ဒီ wooden block တွေရှိရလေ wooden block တွေအမားတို့က color တွေနဲ့ paint လုပ်တယ်အဲ့လို paint လုပ်ဖို့ဆိုလို့ရှိရင်ဘယ် design တွေ paint လုပ်လဲဆိုတာမျိုးကဒါဒီ sample book ထဲမှာသူကပြန်ရှာလို့ရတယ်ပေါ့နော်အဲ့တော့သူဝယ်လိုက်တဲ့ဟာအဲ့544ကကြာတော့ဒီမှာ sample book ထဲမှာဆိုလို့ရှိရင်သူအခုဝိုင်းပြထားတဲ့ design လေးပေါ့နော်အဲ့တော့ဒီ design လေးကိုဒီပေါ့အစင်လေးကိုလုပ်ဖို့အတွက်ဆိုလို့ရှိရင်ခုန wooden block ကိုသုံးခဲ့ရဲဆိုတဲ့ဟာမျိုးသူသိနိုင်တယ်ပေါ့နော်အဲ့လိုမျိုးတူပါထားတဲ့ဘယ်လိုပြော imitation တွေကိုလုပ်ဖို့အတွက်ခုနက wooden block ကိုအမားတွေကသုံးတယ်ဆိုတဲ့သဘောပါပဲ yes The sample book is from the Kralingse Katoenmaatschappij. So the Kralingse cotton printing company was based in the city Rotterdam in the Netherlands. There's not much known about this company or the shipments made to Myanmar. I hope I can find out more and hope by sharing this information, more information might be discovered. So if you have any information or like to discuss it further, please let me know. အမှားဆိုလို့ရှင်ပေါ့နော်အမားတို့ခုနကဒီ imitation တွေလုပ်ဖို့အတွက်ခုနက wooden block တွေသုံးတယ်ဆိုတာကwooden block တွေသုံးပြီးတော့ခုနက sample book လည်းပြခဲ့လေအဲ့ sample book ကဆိုလို့ရှင်ကသူကဒီ Netherlands မှာရှိရပေါ့နော်မြို့မှာသူကတည်ထားတဲ့အရင်တော့ cotton printing company က sample book ပေါ့နော်အဲ့ sample book ကကြာဒီ company အကြောင်းဆိုလို့ရှင်ကကြာအမားတို့ကအများကြီးမသိဘူးပေါ့နော်ဒါပေမဲ့ तू ကအဲ့ဒီcompany ကနေပြီးတော့ထုတ်တဲ့ပေါ့နော် imitation တွေကဆိုလို့ရှိရင်မြန်မာနိုင်ငံကိုပို့လာတော့သူသိရပေါ့နော်ဒီမြန်မာနိုင်ငံကိုပို့တယ်အဲ့တော့ तू ကဒီ information ကို share လိုက်ခြင်းအခု तू ပြောလိုက်တယ်လေဒီရဟာတွေကမြန်မာနိုင်ငံကိုရောက်တဲ့အစီအစဉ်တွေကိုထုတ်လုပ်တဲ့ company ဆိုတာမျိုးအဲ့တော့တခြားလူတွေလည်းတဲ့သိရရှိလို့ရှိရင်ပေါ့နော်သူ့ကိုနည်းနည်းထပ်ပြီးတော့ information လေး share ပေးကြဖို့ तू တောင်းဆိုချင်ပါတယ်တဲ့အဲ့တော့ तू နည်းနည်းပို့ပြီးတော့ဒီထက်ပို့ပြီးတော့ဒီအကြောင်းနဲ့ပတ်သက်ပြီး तू သိချင်ပါတယ်တဲ့ yes I published also an article about the batiks and imitations with the angel or kinari motif. My article inspired a recent published book, the historical novel titled Angel and Kinari, as you see here on the slide, is written by the Dutch author Dito Michielse and is based on her family history in the former Dutch East Indies. It was published last year. And the main character in the book, Louisa, is an Indo-European living on the Indonesian island Java. Louisa is looking for her Japanese mother and is in search of her roots.
asking where does she belongs or fit into the Dutch East Indies society. Is she a Dutch angel or an Indonesian kinari? She wonders. Yeah. အဲ့မှာဆိုလို့ရှိရင်ပေါ့နော်သူကပေါ့နော်ဒီပါတိတ်တွေအကြောင်းနဲ့ဒီထူပါမှုတွေပေါ့နော် imitation တွေအကြောင်းပတ်သက်ပြီးတော့ဒီကိန်းနရာလားပြီးလို့ရှိရင် angel လားနဲ့ပတ်သက်ပြီးတော့ဒီ article တစ်ခုကိုသူ publish လုပ်ခဲ့ပါတယ်တဲ့အဲ့ publish လုပ်ထားတဲ့ article ကိုအဲ့လို inspire ယူပြီးတော့စာအုပ်တစ်အုပ်လည်းထွက်ခဲ့ပါသေးတယ်ဒါကတော့သူအခုဒီမှာပြထားရဲပေါ့နော်စာအုပ်ဖြစ်ပါတယ်တဲ့အဲ့ novel ကကြတော့ angel and canary ဆိုပြီးတော့historical novel တစ်ခုကိုသူအဲ့လိုမျိုးဒီပေါ့နော်တခြားလူတစ်ယောက်ကသူ့ရဲ့ article inspire ယူပြီးတော့ထုတ်ထားပေါ့နော်ဒါအဲ့ article ဒီစာအုပ်ကိုရေးထားတဲ့ author ကတော့ Dutch လူမျိုး author တစ်ယောက်ဖြစ်ပါတယ်ပေါ့နော်အမျိုးသမီး author တစ်ယောက်ဖြစ်ပါတယ်သူကကြတော့ဒီ2022ခုနှစ်ပေါ့နော်မနှစ်တုန်းကသူက publish လုပ်ခဲ့တဲ့စာအုပ်ဖြစ်ပါတယ်တဲ့အဲ့မှာစာအုပ်ဆိုလို့ရှိရင်ဒီ main character ပေါ့နော် Louisa ဆိုတဲ့ main character ကကြတော့ဒီ Indonesia island တစ်ခုမှာဒီ Java မှာနေနေတဲ့သူကIndo-European တယောက်ပဲဖြစ်ပါတယ်ပေါ့နော်အဲ့ရောသူကသူ့ရဲ့ family ပေါ့နော်သူ့ရဲ့ family အကြောင်းနေပြီးလို့ရှိရင်သူ့ရဲ့ဟို Japanese mother ပေါ့နော်သူ့ရဲ့အမေဘက်ကဒီ Java ဘက်ကသူ့ရဲ့ roots ပေါ့နော်သူ့ရဲ့အရင်သူ့ရဲ့ဇင်းမြစ်ပေါ့နော်ဇင်းမြစ်အကြောင်းသူကဘလို့နေရာမျိုးမှာသူနဲ့လုံးဝ belong ဖြစ်တာလဲ fit ဖြစ်တာလဲဆိုရယ်ဒီDutch East Indies Society အကြောင်းကိုသူကရေးသားတဲ့အဲ့လို family အကြောင်းကိုရေးသားထားတဲ့စာအုပ်တစ်အုပ်ပဲဖြစ်ပါတယ်တဲ့အဲ့တော့ဒီစာအုပ်မှာဆိုလို့ရှိရင်သူလုံးဝသိချင်နေရဲပေါ့နော်Dutch ဘက်ကလား Dutch ဆိုလို့ရှိရင်အမားတို့ခုနအရှိမပြောခဲ့တဲ့ဥမာ angel တွေလားပေါ့နော်ဒါ Indonesian ဘက်ကဆိုလို့ရှိရင်လည်း canary လားပေါ့နော်အဲ့လိုအကြောင်းကိုသူကဟိုနည်းနည်းဒွိဟဖြစ်တဲ့ပုံစံမျိုးနဲ့ရေးသားထားတဲ့စာအုပ်ပေါ့နော်ဒီ Dutch ဘက်နဲ့ဒီ Indonesian သူ့ရဲ့site နှစ်ခုဘက်ကိုသူအဲ့လိုမျိုးသူ့ရဲ့family အကြောင်းနဲ့ပတ်သက်ပြီးတော့ရေးသားထားတဲ့စာအုပ်ဖြစ်ပါတယ်တဲ့အဲ့စာအုပ်ကိုတော့သူဒီအမားတို့အခု speech အမားတို့ရဲ့ speaker ပေါ့နော်အမားတို့ရဲ့ speaker Sabine ရဲ့ article တစ်ခုကိုသူက inspire လုပ်ပြီးတော့ရေးသားထားတဲ့စာအုပ်တစ်အုပ်ဖြစ်ပါတယ်တဲ့ yes The batik it all started where it is currently on display in Rotterdam and it's shown together with other batiks that are believed to have a Dutch or European influence. And I think these batiks have so much more to share and have so much more, have a more diverse story to tell. So I'm very happy I can share a little more about this multi-layer story with you all today. And I hope it inspires you to dive in this history further. ဒီမှာဆိုလို့ရှိရင်ပေါ့နော်ဒီအခုအမားတို့ screen မှာပြထားတာတော့သူခုနကပြောနေ Rotterdam ပေါ့နော်ဒီ museum မှာပြသထားတဲ့ပါတိတ်မျိုးစားပါတိတ်တွေပဲဖြစ်ပါတယ်တဲ့သူကတခြားပါတိတ်တွေပေါ့နော်ဒီ Dutch ဖြစ်ဖြစ်ဒီ European ဖြစ်ဖြစ်အဲ့ဒီကလွှမ်းမိုးမှုတွေရှိနေတဲ့ပါတိတ်တွေနဲ့အစင်တွေနဲ့အတူတူပြသထားတဲ့ပါတိတ်အစင်တွေပဲဖြစ်ပါတယ်တဲ့ဒီတော့အခုပေါ့နော်သူပါတိတ်တွေအကြောင်းအခုဒီလိုမျိုးပြောပြရတာကိုသူဝမ်းလဲဝမ်းသာပါတယ်တဲ့ပြီးတော့ပို့ပြီးတော့လဲသူပြောပြချင်တယ်ပြီးတော့ဒီမှာ live ပြီးတော့နားထောင်နေတဲ့လူတွေလည်းပေါ့နော်ဒီအကြောင်းကိုပို့ပြီးတော့စိတ်ဝင်စားပြီးတော့ပို့ပြီးတော့ဒီပါတိတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေ history ကိုပို့ပြီးတော့ပေါ့နော်လိုက်ပြီးတော့လေ့လာကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်တဲ့ yes As always, I like to end my talk with thanking the batik makers, those of the past and the present. Without them, I was not able to share these amazing stories with you today. အခုဆိုလို့ရှင်လဲသူ share သူအခုပြသထားတယ်သူပြတာဒီပေါ့နော်ပါတိတ်လုပ်တဲ့လူတွေပေါ့နော်အရင်တော့ကသူအဲ့လိုပါတိတ်လုပ်တဲ့လူတွေစီသွားလဲတာတွေသူတူသွားပြီးတော့ research လုပ်တော့အဲ့လိုဓာတ်ပုံတွေအမှတ်တရတွေကိုပြန်ပြီးတော့မျှဝေထားတာပဲဖြစ်ပါတယ် yes Oh, thank you. And I'm looking forward to hear your questions in the Q&A. Thank you. Yes. ဟုတ်ဒီအခုကတော့ဟိုquestion answer အဲ့လည်းပဲဖြစ်ပါတယ်အဲ့ဆို Richard ကိုနော် Yeah. Yes, thank you for your compelling lecture and